ပြောချင်တာကဘာကြီးကလူအခွင့်အရေးကိုအင်မတန်မှတန်မိုးထားတာဗျ။တန်မိုးထားတာ။ကဘာမှာနိုင်ငံပေါင်း180လောက်ရှိတယ်။ဒါကြောင့်ဘုံဘုံတို့အခုလိုဘာကြောင့်ပြောရတာလဲဆိုအရင်ကမှားခဲ့တာတွေကပြီးပြီလေ။မှားခဲ့တာတွေကိုဘုံဘုံတို့နွားလို့စမုတ်ပြန်ပြီးပြောနေစရာအကြောင်းမရှိဘူး။အတိတ်ကအတိတ်ပစ္စုပန်ကပစ္စုပန်အနာဂတ်ကအနာဂတ်ပဲ။ဒါပေမဲ့ဓာတ်တွေကိုပြန်ပြောတယ်ဆိုတာကဖုန်းတို့ brain wash လောက်တာဗျာဖုန်းတို့မြန်မာလူမျိုးတွေရဲ့အုံနောက်ထဲမှာရှိတဲ့လူအခွင့်ကိုတန်မိုးပထားတဲ့စိတ်တွေကိုဖုန်းကပျောက်စေချင်တာတတ္တဝါတွေတိုင်းအကြံဖတ်တက်ဖြတ်ခြင်းနဲ့စိတ်တွေကိုကိုချင်းစာတရားမထားတဲ့စိတ်တွေကိုဖုန်းကပြောတာတခြားမကြည့်နဲ့လေဖုန်းတို့မြန်မာလူမျိုးကအခုချိန်ကြီးကိုအမှတ်သေးခြင်းမရှိတာရခိုင်နေစစ်တပ်ကိုပျောက်ကြားစနစ်နဲ့တိုက်တယ်အကြမ်းဖက်လို့တတ်မှတ်ခဲ့တာဘယ်သူတွေလဲရခိုင်နေကိုလက်ညှိုးငေါငေါထိုးပြီးပျောင်းလောင်တယောခဲ့တာဘယ်သူတွေလဲရခိုင်နေကိုလူအခွင့်အရေးတွေချိုးဖောက်ပြီးအင်တာနက်တွေပိတ်ပစ်ခဲ့တာဘယ်သူတွေလဲအဲ့ဒီတုန်းကတော့တတိုင်းလုံးတပြည်လုံးကရခိုင်နေကိုသဘုံနေပါဆိုပြီးတော့နှိမ်ခြင်းသလိုနှိမ်ချိုးခြင်းသလိုချိုးပျောင်းခြင်းသလိုပျောင်းလောင်ခြင်းသလိုလောင်ပြီးတော့အခုຫນွေဥတန်ဝလံကြီးဖြစ်ခါမှသူတို့စစ်ကောင်စီကိုတိုက်တဲ့အထက်မှာအအောင်မြင်ဆုံးပဲဒီຫນွေဥတော်လိုင်းမှာလက်ရှိစစ်ကောင်စီကိုတိုက်တဲ့ဘက်ရခိုင်ဒီအအောင်မြင်ဆုံးပဲဒါဖုံးမွေးရဲ့နိုင်ငံရေးအမြင်နဲ့ပြောတာအခုသူတို့ပြည်သူတွေရဲ့စာဝတ်နေရေးနဲ့ရိတ်ခါစေဝါအခြေအနေရခိတ္တအပြစ်ဆက်ရဲဆဲတာအဲ့ဒါကိုလောင်ကြတယ်ပြောင်ကြတယ်ဘလောက်အောက်တန်းကြတဲ့လူတွေလဲဘလောက်အောက်တန်းကြလဲဒါကြောင့်ဖုံးအရင်ကလည်းပြောခုတယ်အောက်တန်းနောက်တန်းကြတဲ့အောက်တန်းစားစိတ်တွေနဲ့ဘုံဘုံတို့အထက်တန်းကြတဲ့အလုပ်ကိုဘယ်တော့မှလုပ်လို့မရဘူးမအောင်မြင်ဘူးမအောင်မြင်နိုင်ဘူးအထက်တန်းစားစိတ်တဲ့အထက်တန်းစားလုံးလာဝိဒိယနဲ့ဒါလင်ဒီຫນွေဥတော်လိုင်းကြီးကိုအောင်မြင်နိုင်မှာပဲဖြစ်တယ်ဒါကြောင့်ဘုံဘုံတို့ပြည်သူတွေစိတ်တက်တွေအများကြီးပြင်ရမယ်မကောင်းတဲ့စိတ်တက်တွေဒါကြောင့်ဦးရောဘကအန်ယူကြီးတဲကဝင်းကြီးဌာနတွေအများကြီးရှိတဲ့တဲကလူအခွင့်ရေးဝင်းကြီးကိုပဲခေါ်ပြီးတော့အန်ယူကြီးကိုအတိမတ်ပြုတယ်ပြောချင်တာကငါတို့လူအခွင့်ရေးကိုတန်ဖိုးထားတာတော့မင်းတို့နောင်ဒါမျိုးအမှားမလုပ်မိစေနဲ့အခုဒီမိုကရေစီနိုင်ငံတွေကယူကရိန်းကိုကြတော့ကူညီပြီးမြန်မာကိုဘာလို့မကူညီတာလဲလောက်ခဲ့တဲ့အမှားကြီးကအကြီးကြီးလေကဘာကြီးတခုလုံးကရိုဟင်ဂျာတွေကိုတနာနေတဲ့အချိန်မှာရိုဟင်ဂျာတွေဘက်ကရက်တည်နေတဲ့အချိန်မှာဖုံးဖုံးတို့အစိုးရတွေရောဗမာလူမျိုးတွေရောတတိုင်းလုံးတပြည်လုံးကပြောင်ကြလှောင်ကြတယ်လေကဲရကြတယ်ရှုပ်ကြတယ်အဲ့ဒီမှာကဘာကြီးစိတ်မနာပဲနဲ့နေမလားဖုံးဖုံးတို့လူချင်းကိုချင်းစာကြည့်ကိုယ့်ကိုပြောင်လှောင်ထားတဲ့လူတယောက်ကိုကိုအဲ့ဒီလူကိုကောင်းကောင်းမြင်ပေးလို့ရမလားမရနိုင်ဘူးမရနိုင်ဒါကြောင့်ဖုံဖုံတို့ကကဘာကြီးကိုအကျွေးဆက်ဆရာရှင်ဆက်ရမယ်တောင်းပန်ဆရာရှင်တောင်းပန်ရမယ်ဒီຫນွေဦးတော်လည်းပြီးဖို့ဆိုရင်ဖုံဖုံဘာပဲလုပ်ရလုပ်ရအကုန်လုံးနိုင်တယ်ကဘာကြီးကိုတောင်းပန်ရမလားအကျွေးဆက်ရမလားတိုင်းရင်းသားတွေရဲ့ခြေတလုံးဖက်ပြီးတောင်းမှန်သင်တောင်းမှန်မလားတိုင်းရင်းသားတွေရဲ့ခြေမကိုစုပ်သင်စုပ်ရမလားဖဖို့အကုန်လုံးရဲပါတယ်ဒါပေမဲ့ဖဖို့ကလုတ်ပိုင်ခွင့်မရှိပါဘူးဒါဖဖို့ကသဘောပြောပြတာဒါကြောင့်ဖဖို့တို့တွေအောက်တန်းနောက်တန်းကြတဲ့စိတ်တည်းမမွေးကြနဲ့ကဘာကြီးကတန်မိုးထားတာကပညာရေးဝန်ကြီးကိုတန်မိုးမထားပါဘူးမြမနဲ့ခဲပညာရေးနဲ့သူတို့နဲ့ဘာမှမဆိုင်နိုင်ငံကြ合いဝန်ကြီးကိုတန်ဖိုးမထားပါဘူးမြန်မာနိုင်ငံကနိုင်ငံကြ合いဝန်ကြီးဌာနနဲ့ကဘာကြီးနဲ့ဘာမှမဆိုင်ပါဘူးစီးပွားရေးဝန်ကြီးဌာနကိုလည်းတန်ဖိုးမထားပါဘူးမြန်မာနိုင်ငံကစီးပွားရေးဝန်ကြီးဌာနနဲ့သူတို့နဲ့လည်းဘာမှမဆိုင်ပါဘူးသူတို့ဒီလူအခွင့်အရေးကိုတန်ဖိုးထားတယ်ဆိုတာဒါပြလိုက်တာပဲဒါလေးကိုသိစေချင်တယ်ဒါကြောင့်ဖမို့ပင်ပန်းခံပြီးတော့တိတ်တိတ်ချာချာကိုပြောပြပေးနေတာဒါကြောင့်ဖမို့တို့လူမျိုးတွေဖြစ်ပြီးသားတွေတော့ထားလိုက်တော့အခုချိန်ကနေပြီးတော့ငါတို့လူအခွင့်အရေးကိုဘယ်လိုတန်ဖိုးထားမလဲ
กาลูลูกลูลูมีอ่ะกาลูมวยมีอ่ะไหมตะลิสันกูตะลิสันลูมีอ่ะมวยอยู่อ่ะไหมแต่เชิงน้องก็รอยาไข่กูแลญูงอกๆทุบอาจารย์ผัดลูจินญาแก่ดาแลดีลูฤเวลูกอุ๋ยฤชุบปอกปีอินเทอร์เน็ตฤเปิบปิดแก่ดาแลดีลูฤเวตะบงลูจินญาแก่ดาแลดีลูฤเวอกูจารอမကျင့်နဲ့သေးဘူးထပ်ပြီးပြောင်းရလောင်ရဆိုတာမထပ်မလုပ်ကြပါနဲ့တော့ဒါတွေကထပ်မလုပ်ကြပါနဲ့တော့ဟိုနောနောက်တစ်ခုကဗြိတိရှ်ပါလီမန်နဲ့လန်ဒန်မြို့ကြီးနာမည်ကျော်ကြားတဲ့မာဘယ်အတ်အဆောက်အဦကြီးမှာတဲ့ဦးဂျင်မီရဲ့ပုံရိပ်ကိုဒီမိုကရေစီသူရဲကောင်းအဖြစ်ပရိုဂျက်တာကြီးနဲ့ဖော်ပြတယ်။ကဲဒီကနေ့ကဘာကြီးမှာအကြမ်းဖက်ခံရတာဖုံဖုံတို့တနိုင်ငံနဲ့မှုတ်ဘူးနော်။ဖုံဖုံတို့ကကိုခလုတ်ထီမှာအမိတကြတာ။ကိုနိုင်ငံဖြစ်မှာကိုပဲဖြစ်တယ်လို့ထင်ကြတာမဟုတ်ဘူး။ကိုတနိုင်ငံနဲ့ဖြစ်နေတာမဟုတ်ဘူး။ဒီကနေ့ကဘာကြီးမှာအကြမ်းဖက်ခံရတာနိုင်ငံပေါင်း10နိုင်ငံထက်မနည်းရှိတယ်။အစိုးဆုံးကယူကရိန်းဆိုတော့ဖဖို့ပြောချင်တာဗြိတိန်လိုနိုင်ငံပေါင်း50ကျော်ကိုကိုလိုနီလုပ်ခဲ့တဲ့နေမွေအင်ပါယာနိုင်ငံကြီးဟာဒီအကြမ်းဖက်ခံရတဲ့10နိုင်ငံလောက်ရှိတဲ့အထက်မှာမြန်မာနိုင်ငံကိုဘလောက်တန်ဖိုးထားလဲဘလောက်ဦးစားပေးလဲဆိုတာအဲ့ဒါကိုသိစေချင်တယ်ဦးဂျေမီဟာစစ်ကောင်စီရဲ့လူအခွင့်အရေးကိုချိုးဖောက်ပြီးတော့တေတံပေးခံရတဲ့ကျိုးမိတ်ပေးခံရတယ်အဲ့ဒါကိုမှကဘာကြီးကိုသိစေချင်တာမြန်မာနိုင်ငံမှာတော့ဟေးမင်းအွန်လိုင်းစစ်တပ်ဟာပြည်သူပြည်သားတွေကိုအပြစ်မဲ့ဥပဒေကိုလက်နက်တပ်ဖွဲ့အသုံးချပြီးတော့ဥပဒေကိုတနက်လို့အသုံးချပြီးဥပဒေကိုဓာတ်လို့အသုံးချပြီးတော့ပြည်သူတွေကိုတတ်နေတယ်ကွာကြီးကြစမ်းမအောင်ဗြိတိန်ကကဘာကြီးကိုမြန်မာနိုင်ငံစစ်ကောင်စီဘလောက်အကြမ်းဖက်နေတယ်ဥပဒေကိုလက်နက်တပ်ဖွဲ့အသုံးချနေတယ်ဆိုတာမိမောင်းထုတ်ပြလိုက်တာဗျာအဲ့ဒါတွေကိုလေးလေးနက်နက်ဖုံဖုံသိစေချင်တာဒါကြောင့်ဗြိတိန်ဟာဖုံဖုံတို့မြန်မာနိုင်ငံမှာနှစ်ပေါင်း100ကျော်အုပ်ချုပ်သွားတယ်ဆိုရင်တည်ရန်စာရတွေဘာမှမပြည့်စည်ဘူးရင်ကျေးမှုတွေဘာမှမပြည့်စည်ဘူးမပြည့်စည်တဲ့အပြင်ကိုမှဟိုရင်တုန်းကလည်းကူညီပေးတယ်လို့အခုလည်းပဲကမ္ဘာမှာဖုံဖုံတို့လိုပဲဒုက္ခရောက်တဲ့နိုင်ငံတွေအများကြီးရှိတဲ့အထက်ကမှဖုံဖုံတို့နိုင်ငံကိုရွေးချယ်ပြီးတော့မှတည်တည်ချာချာကြက်ကြက်တနာကမ္ဘာကြီးထဲမှာမင်းအောင်ကလည်းဘယ်တော့အကြက်ဖက်နေလဲဆိုတာတင်ပြပြီးတယ်ဖော်ပြပြီးတယ်ဒါတွေကနဲတဲ့ကောင်းကျိုးတရားတွေမှမဟုတ်တာဒါကြောင့်ဖုံဖုံတို့အရန်ကျေးဇူးတင်ရမယ်အရန်ကျေးဇူးတင်ရမယ်ဒါကြောင့်ကဘာကြီးကလူအခွင့်အရေးကိုတိတ်တန့်ဖို့ထားတယ်နော်။ဦးဂျင်မီရဲ့ပုံကိုလန်ဒန်ကမာဘယ်အတ်အဆောက်အဦကြီးမှာဖော်ပြတာကလည်းဒီဇင်ဘာ10ရက်လူအခွင့်အရေးနေ့မှာပဲဖော်ပြတာ။ဟိုကဘာကြီးကလူအခွင့်အရေးကိုတိတ်တန့်ဖို့ထားကြတာ။နောက်တစ်ခုကဖုံဖုံတို့ဒါလည်းတရင်ကောင်းပဲစစ်ကောင်စီကငွေမရှိတော့ဘူးဆိုတာသိတာဖုံဖုံပြောတဲ့ငွေမရှိတော့ဘူးဆိုတာကဗမာငွေတွေကိုစိုးလို့နေတာမဟုတ်ဘူးဗမာငွေတွေကတော့ဝါစီဆက်ယုံနဲ့ကကြိုက်တဲ့လောက်ထုတ်ရလို့ရတယ်ဒါပေမဲ့အဲ့ဒီဗမာငွေတွေကဘာမှဝယ်လို့မရဘူးအတူတစ်ချောင်းတော့ဝယ်လို့မရဘူးသူ့လိုနေတာဒေါ်လာတွေအခုတို့မှာစိတ်အသုံးစိတ်တွေအများကြီးလိုအပ်နေတယ်စိတ်အသုံးစိတ်တွေအများကြီးလိုအပ်နေတယ်တနေ့တနေ့သူ့ရဲ့ကုန်ကျစရိတ်ကအမေရိကန်ဒေါ်လာအနည်းဆုံးတသန်းရှိတယ်ဒါဖုံးဖုံးအမြဲပြောနေတာတသန်းရှိစိတ်အသုံးစိတ်တွေဒေါ်လာတွေအများကြီးလိုအပ်နေတော့အခုဘာလုပ်လဲဆိုရင်
နိုင်ငံခြားသင်္ဘောသားတွေနိုင်ငံခြားသင်္ဘောသားတွေနိုင်ငံခြားကအလုတ်ထွက်လုံနေတဲ့ပြည်သူတွေသူတို့ရဲ့ငွေတွေကိုမဲအောင်လိုက်ရှိကိုလဲစေခြင်းလို့ဒေါ်လာတစ်ချက်ကိုအပြင်ပေါက်ဈေးထက်50ပို့ပေးပါမယ်ကဲဒေါ်လာတစ်ချက်ကိုအပြင်ပေါက်ဈေးထက်50ပို့ပေးပါမယ်ဆိုလိုချင်တာကအပြင်မှာဒေါ်လာတစ်ချက်ကို3000ပေါက်နေတယ်ဆိုသူက3000နဲ့50ပို့ပေးမှာအဲ့တော့ဒေါ်လာ100ဆိုရင်3သိန်းနဲ့5000သူကပို့ပေးမှာသူမှဒေါ်လာမရှိတော့ဘူး။အဲကြောင့်ဖမိုးခဏပြောနေ။မင်းအောင်လာဟာခန့်ခန့်တန်တန်ကြီးနဲ့ငတ်ပြက်နေတဲ့ကောင်။ခန့်ခန့်တန်တန်ကြီးနဲ့ငတ်ပြက်နေတဲ့ကောင်။ခစ်သည့်အပရိမြင့်ဒေါ်လာစာတထောင်စာ။ဒေါ်လာမရှိတော့။မရှိတော့နိုင်ငံသားမှအလုပ်ထပ်လုပ်နေတဲ့ပြည်သူတွေငွေလဲတာကိုစောက်ပြီးတော့အဲပို့ပေးပြီးအခုလဲမယ်။အဲနိုင်ငံသားသင်္ဘောသားတွေကပို့ပေးပြီးတော့လဲမယ်။ဒါကြောင့်ဖုန်းတို့ຫນွေဥတော်လည်ရဲမှာပါဝင်ခြင်းနဲ့ဆိုရင်နောက်ဆုံးဗျာမပါလဲမပါနဲ့ပတ်စံလည်းမလှူနဲ့ကိုလွှဲမဲ့ပတ်စံကိုမြန်မာနိုင်ငံကိုဓာတ်ရိုက်မလွှဲရင်တော့အဲ့ဒါຫນွေဥတော်လည်ရဲမှာပါဝင်မိတာဖြစ်တယ်။နော်ကိုပတ်စံကိုနော်ຫນွေဥတော်လည်ရဲအတွက်လည်းလှူစရာမလိုဘူး။ဆန္ဒပြစရာလည်းမလိုဘူး။တော်လည်ရဲလှုပ်စရာလည်းမလိုဘူး။ကိုပတ်စံကိုမြန်မာနိုင်ငံတည်းကဗန်တွေကိုဓာတ်ရိုက်မလွှဲဘဲနဲ့ဥပမာထိုင်းကနေတဆင့်လွှဲရင်ဒါမဲအောင်လိုက်စီဒေါ်လာမရောက်တော့အဲ့လိုဒေါ်လာမရောက်ရင်ຫນွေဥတော်လည်ရေးထဲမှာပါဝင်ပြီးသားဖြစ်တယ်ဗျာ